အားလုံးပဲမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစ်ဒါမနေ့ကတော့ဆိုရင်မနေ့ကအထူးပြုညပိုင်းပါ Breaking News တက်လာတယ်အဲ့ဒါပါလဲဆိုတော့တကယ့်ကိုစိတ်မကောင်းစရာသတင်းတစ်ပုဒ်ပါနာမည်ကျော် Superstar Cristiano Ronaldo အတွက်ရောသူ့မိသားစုအတွက်ပါစိတ်မကောင်းစရာသတင်းတစ်ခုဖြစ်တယ်အဲ့ဒါတော့ဒါသူ့ရဲ့ဒါပုံပုံနှွေးနှွေးရထားတဲ့အမွာတဲကနေတားယောက်ျားလေးတယောက်အသက်ဆုံးရှုံးသွားတဲ့အကြောင်းကိုသူ့ရဲ့လူမှုကွန်ရက်ကနေကြီးညာခဲ့တယ်ရိုနယ်ဒိုနဲ့သူ့ရဲ့အတူနေချစ်သူဖြစ်တဲ့ဒါဂျော်ဂျီညိုရိုဒရီဂက်စ်ပေါ့ဂျော်ဂျီညိုရိုဒရီဂက်စ်တို့ကပြီးခဲ့တဲ့အောက်တိုဘာလမှာအမွာ2ယောက်ရခဲ့တယ်အမွာ2ယောက်ရတဲ့အထက်ကတယောက်ကယောက်ျားလေးတယောက်ကမိန်းကလေးမှာခရစ်စတီယန်ရိုနယ်ဒိုအတွက်ဒါကန်ဆိုးစွာနေပဲမနေ့ကပဲသူ့ရဲ့ဒါအမွာတဲကသားယောက်ျားလေးတယောက်အသက်ဆုံးရှုံးသွားတယ်ဒါသူကသူ့ရဲ့ social media ဖြစ်တဲ့ Instagram တို့ Twitter တို့မှာမနေ့ညကျွန်တော်တို့ UK မှာဆိုရင်ည10နာရီလောက်ရှိပြီတဲ့သူ breaking news တွေနဲ့သူကြီးညာခဲ့တယ်။ကြီးညာတဲ့အခါမှာအခုသူ့ရဲ့ဒါသမီးဒါ main clay ဖြစ်သူအမွာတဲ့ကသမီး main clay ဖြစ်သူတယောက်ဒါအသက်ရှင်ကျန်ခဲ့တယ်ဆိုတဲ့အကြောင်းကိုကြီးညာခဲ့တယ်။သူ့ရဲ့လူမှုကွန်ရက်မှာ Ronaldo ကြီးညာခဲ့တာကကျွန်တော်တို့ရဲ့ရင်သွေးလေးဆုံးပါသွားပြီဆိုတာကိုကြီးညာရတာအလွန်ပဲဝမ်းနဲ့ရဆုံးဖြစ်တယ်လို့ဆိုတယ်ဒီလိုခံစားမှုမျိုးကမိဘတိုင်းတို့ကြီးမားတဲ့ဝေဒနာတစ်ခုဖြစ်တယ်လို့မိန်းကလေးတူတဲ့ကိုပဲဖွာမြင်ခဲ့ပြီးကျွန်တော်တို့တို့ကမျော်လင့်ချက်နဲ့ပျော်ရှင်စရာအခိုက်အတန့်နေကိုပဲဒါမိန်းကလေးမှာပဲရခဲ့ပြီးတော့တားယောက်ကြားလေးတယောက်ဆုံးရှုံးခဲ့ရတဲ့အပေါ်အလွန်ပဲစိတ်မကောင်းဖြစ်မိတယ်လို့ဆိုတယ်ဒါကျွမ်းကျင်တဲ့ဆရာဝန်တွေကုသမှုတွေနတ်စမာတွေအားလုံးကိုအထူးပဲကျေးဇူးတင်တယ်အဲ့အတွက်လဲဒါကျေးဇူးတင်တဲ့အကြောင်းကိုသူကပြောကြခဲ့တယ်ဒါပေမဲ့လဲခရစ်စတီယန်ရိုနယ်ဒိုတို့ကန်ဆိုးသွားတာပေါ့ဘယ်လိုပြောမလဲဒီလိုဆုံးရှုံးမှုတစ်ခုဖြစ်တာအထူးသဖြင့် big game ဖြစ် Manchester United ရဲ့ crucial game ဖြစ်တဲ့ဒါဒီ Liverpool နဲ့ဒါ England Derby ပွဲအပါဝင် Arsenal နဲ့ပွဲနှစ်ပွဲဆက်တိုက်ကမ်းမယ့်အချိန်မှာဒါ Ronaldo လို့ဒါ Amateur စိတ်တက်ပြင်းပြပြီးတော့အရန်ကို strong ဖြစ်တဲ့ဒါမှတယောက်တည်းအရန်ကိုဒါစိတ်တိခိုက်စရာတင်ကဒါ United ပေးတဲ့အခု Manchester United ဆိုလဲ Ronaldo နဲ့အတူထပ်တူရှိတဲ့အကြောင်းကြီးညာခဲ့တဲ့ Real Madrid ကလည်းဒီတိုင်းပဲတစ်ဖက်မှာသူ့ရဲ့ club ဟောင်းဖြစ်တဲ့ Sporting Lisbon အပါဝင်အားလုံးက Ronaldo ကိုဒါဘယ်လိုပြောမလဲ Ronaldo ရဲ့ social mood အတွက်စိတ်မကောင်းဖြစ်ခဲ့ကြတယ်ဒီနေရာမှာ Cristiano Ronaldo ဆိုရင်ဒီ social mood အတွက်ကျွန်တော်တို့အားလုံးစိတ်မကောင်းဖြစ်ခဲ့ရတဲ့အခက်အခဲတွေအားလုံးကိုဒါတကယ်ကိုရင်ဆိုင်ရတဲ့အချိန်မှာဆက်ပြီးမေးမြန်းမှုတွေမပြုလုပ်ဖို့သူကမေတ္တာရက်ခံထားတယ်ဒါသူတို့ရဲ့သားလေးကငါတို့ရဲ့ဒါ Ronaldo ကပြောတာပေါ့သူ့သားလေးကငါတို့ရဲ့နှစ်သားလေးပဲငါတို့မိကိုအမြဲတမ်းချစ်မြတ်နိုးနေမှာပါဆိုပြီးတော့ Ronaldo ကသူ့ရဲ့ Instagram မှာကြီးညာခဲ့တယ်ဆိုတော့အဲ့ရရဲ့ဖြစ်ရကနောက်ဆက်တွေကဘာလဲဆိုတော့လက်ရှိမှာဒါသူတို့ Ronaldo နဲ့ဒါ Jorginho Rodriguez ပေါ့သူတို့နှစ်ယောက်ကလက်ရှိမှာသားသမီး၄ဦးရတယ်ဒီထဲမှာဒါအခုဒါလက်ရှိအခြေအနေအရသူတို့အနေနဲ့ဒါ5ဦးပေါ့ဖြစ်သွားတာပေါ့ပထမ4ဦးမှာဒီအမွာအပါဝင်6ယောက်ဖြစ်ရမယ်အစား5ဦးပဲဖြစ်သွားတယ်ဒါသူတို့ကအခုလက်ရှိအနေထားရဒါ Ronaldo အနေနဲ့ Manchester United နဲ့ Liverpool ရဲ့ပွဲကိုပါဖို့မပါဖို့လုံးဝကိုမသေးချာကျွန်တော်ထင်တော့ probably not ပြမသေးချာတော့ဘာလို့ဆိုတော့ကိုသားတယောက်လုံးအောင်ဆုံးရှုံးထားတဲ့အတွက်ကြောင့်ဒီပွဲကိုတော့သူလုံးဝပါမှာမဟုတ်သလိုအာဆင်နဲ့ကံမဲ့နောက်ထပ်3ရက်ကြာပွဲလည်းမတည်ကြဘူးဆိုတော့တကယ်ပွဲကြီးနှစ်ပွဲမှာ United ကခရစ်စတီယန်ရိုနယ်ဒိုကိုဆုံးရှုံးမှာဖြစ်ပြီးတော့ဒါ Manchester United ပြည်သက်တွေအတွက်တော့ဒါသတင်းဆိုတစ်ခုထပ်တွေ့တာပေါ့ Ronaldo ရဲ့သူတို့ရဲ့အစူပါစတာ Ronaldo ကသားဖြစ်သူဆုံးရှုံးလိုက်ရုံမကသူတို့ရဲ့စူပါစတာလည်းဒီပွဲမှာမပါဘူးပေါ့ဒါတော့ခံစားလို့ရပါတယ်ဘာဖြစ်လို့တူတူကိုကိုပြမိဘတယောက်ကကိုယ့်ရဲ့ရင်သွေးတယောက်ဆုံးရှုံးတဲ့အခါမှာဘလောက်ခံစားရလဲဆိုတဲ့အကြောင်းပါဆိုတော့ Ronaldo အတွက်တကယ်ကိုစိတ်မကောင်းဖြစ်လို့ဒါတကယ်ကိုဒါဘယ်လိုပြောမလဲအရန်ကြန့်ခိုင်တန်ပါပြီးတော့စိတ်တက်ပါအရန်ပြေးပြားတယ် Ronaldo လို့ဒါဘောလုံးသမားတယောက်ရဲ့ဒီအမွာတွေကသားဆုံးရှုံးသွားတဲ့ကြောင့်တကယ်ကိုစိတ်မကောင်းဖြစ်မိတာပါပေးသက်ဒီအနေနဲ့ရောဘလို့မြင်ကြလဲ Cristiano Ronaldo နဲ့တော့တကယ်ကိုဒါဘယ်လိုရောမလဲအခက်ခဲတွေအများကြီးနဲ့ဆက်ပြီးရင်ဆိုင်နေရပြီးတော့ဒီလိုမျိုးဖြစ်ရမှာဆိုတော်တော်ကိုကြော်ဖြတ်ရမှာဖြစ်ပါတယ်ဆိုတော့အားလုံးကိုကျေးဇူးတင်ပါတယ်ဗျာ